မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါ်ဆက်စွတီဟာလာမယ့်ဧပြီလ၁ရက်နေ့ကျင်းပမယ့်ဂျာဖြတ်ရွေးကောက်ပွဲအနိုင်ရရေးအတွက်သူဝင်ရောက်ရှင်ပြိုင်ရွေးခံပွဲကော်မူမျိုးနယ်မှာမဲဆွဲစည်းရုံးရေးလုပ်ဖို့ဖေဖော်ဝါရီလ၂၁ရက်နေ့မနက်9နာရီကတွားရောက်ခဲ့ပါတယ်ကော်မူမျိုးနယ်ကိုမဲဆွယ်စည်းရုံးရေးအဖြစ်တွားရလမ်းတစ်လျှောက်ကော်မူမျိုးနယ်အတွင်းကျေးရွာတွေကဒေသခံပြည်သူတွေနဲ့ကျောင်းသူကျောင်းသားတွေဟာဒေါ်အောင်ဆက်စွကြည်လာရလမ်းမှာစောင့်ကြည့်ခဲ့ကြတာပါဒေါအောင်ဆက်စွကြည်ဟာမနက်9နာရီလောက်မှာဆင်ချန်ကျေးရွာကိုရောက်ရှိလာခဲ့ပြီးအော်ဇဘူပရိယတိစတင်လိုက်ကိုတွားရောက်ခဲ့ပါတယ်အဲဒီမှာအော်ဇဘူပရိယတိလူငယ်တင်တဲ့အကြောင်းအတွက်ဗလာစာအုပ်တွေစေဝါတွေကိုလှူဒါန်းခဲ့တယ်လို့အောင်ဇဘူပရိယတိဖုန်းတော်ကြီးကျောင်းကဆရာတော်တွေကိုလည်းတင်ကန်းကတ်လှူခဲ့ပါတယ်။တဆက်ထဲမှာလည်းဆရာတော်တွေရဲ့ခွင့်ပြုချက်နဲ့ကျောင်းသားကျောင်းသူတွေကိုဒေါအောင်ဆန်းစွကြည်ကအမှားစကားပြောခဲ့ပါတယ်။ဒီလိုတို့ပေါ့နော်ဒီသေးကျောင်းသူတွေအပေါင်းကိုရင်ဆိုင်မှာတက်ပြီးကိုယ့်ရဲ့အားနည်းရည်တွေကိုရင်ဆိုင်မှာလည်းတက်ပြီး။ဘုမမဆိုရင်ဒီချင်းစာကျဲအားမှတည်တယ်နော်။တောင်းဝဲရဖြစ်တော့တောင်းဝဲလာတော့စာကျဲဟာတော့တော်တော်တောင်းလို့စားတယ်နော်။ဥစ္စေတော့အော်ဒီစားတယ်တောင်းချက်တယ်။အဲ့တော့ဒီစာကျင့်ခြင်းနဲ့စိတ်ကိုအောင်းနိုင်အောင်လုပ်လို့ပါတယ်။ဒါလည်းရေးရင်းနဲ့ပတ်တည်ခြင်းနဲ့စိတ်ကိုအားလို့အဲ့တော့အဲ့လိုစိတ်အင်အားအရင်အောင်အဖြောက်ကျွေးရကိုတွားရောက်ခဲ့ပြီးထောင်ထဲချီတဲ့ဒေသခံပြည်သူတွေကိုအဖြောက်ကျွေးရရဲ့ဘောလုံးကဲမှာပဲတောင်းအောင်ဆက်ဆွကြည်ကမေကုံပြောခဲ့ပါဗျ။စိတ်မချမ်းသာနိုင်ပါဘူး။သွားပတ်နေလို့ရှင်တာမှစိတ်မချမ်းသာနိုင်ပါဘူး။အဲ့တော့ဒီကဲကိုရောဂါတွေကြီးကြီးကျယ်ကျယ်ဖြစ်နေလို့ရှင်တော့ဘယ်လိုလုပ်စိတ်ချမ်းသာနိုင်လဲ။ဒါကြောင့်မလို့ပြည်သူတွေရဲ့စိတ်မရေးစောင့်ရှောက်မှုကအရေးကြီးတယ်ဆိုပြီးတော့ကျမတို့ဖတ်တယ်လည်းပြောတော့ကျမတို့မြန်မာဒီမိုကရေစီဖွဲ့ချုပ်ကပြောတဲ့အတိုင်းလုပ်ခဲ့ပါတယ်ကျမတို့ကအပြောအယွင်မဟုတ်ပါဘူး။ဒီလူတွေရဲ့ကျမရဲ့အတွက်ဂယုဆိုင်နဲ့ဂယုဆိုင်ရမယ်ဆိုပြီးပြောပြီးတော့ပြောရုံနဲ့ကျမတို့ပြီးတော့မဟုတ်ပါဘူး။ဒီအနည်း20ကျော်အတွင်းမှာကျမတို့ရဲ့လုပ်ပိုင်ခွင့်ကအင်မတားမှနည်းပါတယ်။အဲ့ဒီလိုပဲဝါဘလောက်တောက်ကြေးရောက်ကိုလည်းတွားရောက်ခဲ့ပြီးလာရောက်ကြိုတူခဲ့ကြတဲ့ထောင်ထဲချီတဲ့ဒေသခံပြည်သူတွေကိုသူကမေးခွန်းပြောခဲ့ပါတယ်ဘာလို့လုံးတဲ့ကြားနိုင်ဖို့အခွင့်အရေးပဲပြောပါအလုံးစက်ပြန်တဲ့လူအခွင့်အရေးရတာဒီမှာကလည်းလုတ်ပြန်တာပါ။အဲ့ဒီလိုလုတ်တဲ့အခါမှာခြေသူကသတိဆရာကြီးပါဒီအလုံးတွေကသစ်တော်ရဲ့လားခြေသူရဲ့အတိုးတိုက်တိုက်ရဲ့အငယ်ပဲနေရခြေသူကတော့ရအောင်ထိတ်ထိတ်အတော်ကခြေသူကိုထိတ်ထိတ်မဟုတ်ဘူး။အဲ့ဒါတော့ဘာလို့လဲဒီမိုကရေစီနဲ့ဒါဒါပဲခြေသူကအတော်ရအောင်ထိတ်ထိတ်ဒေါအောင်ဆက်စွကြည်ဟာဖေဖော်ဝါရီလ17ရက်နေ့ကနေစတင်ပြီးဂျာဖြတ်ရွေးကောက်ပွဲအတွက်မဲဆွယ်ခွင့်ရတဲ့ကာလမှာပဲသူဝင်ရောက်ရှင်ပြိုင်ရွေးကံပဲကော်မူမျိုးနယ်မှာတတိယအကြိမ်မြောက်မဲဆွယ်ခဲ့တာလည်းဖြစ်ပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆက်စွကြည်အပါအဝင်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကဒေါက်တာဆိုးမင်းနဲ့ညီညွတ်ရေးနဲ့ငြိမ်းချမ်းရေးပါတီကဦးတင်ကြီးတို့ဟာကော်မူမျိုးနယ်မဲဆန္ဒနယ်မှာလွှတ်တော်ကိုယ်စားလှယ်လောင်းများအဖြစ်ဝင်ရောက်ရှင်ပြိုင်ရွေးကံကြမှာဖြစ်ပါတယ်ခင်ဗျာ။